မြို့သမီးစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့လည်းစီးပွားရေးလုပ်ငန်းတွေအောင်မြင်မှုရစေဖို့အပြင်ငြိမ်းချမ်းရေးရရှိဖို့အတွက်လည်းထည့်သွင်းစဉ်းစားပေးဖို့နိုင်ငံတော်အတိုင်ပင်ခံကတိုက်တွန်းပြောဆိုခဲ့ပါတယ်ဒီသတင်းကိုတော့အန်ဂိုဂိုလက်သတင်းပေးပို့ထားတာပါရှင် အဲ့ဒီလိုပြောဆိုခဲ့မှုကိုတောင်ဆန်းစုကြည်အနေနဲ့နေပြည်တော်မှာရှိတဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများနေအခမ်းအနားအဖွဲ့မှစကားမှထည့်သွင်းပြောဆိုခဲ့တာပါ။ဒီနေ့ကတော့ဒီနေ့ကဒီနေ့ကိုပြည်သားသမားများတို့မျိုးကြီးနဲ့အနေနဲ့စီးပွားရေးအကြောင်းကိုစီးပွားရေးဌာနကိုအမျိုးသမီးတို့ဒီနေ့ကိုအပြည့်နိုင်တယ်။ဒီနေ့ချင်းတယ်လို့ပြောတယ်။ဒီနေ့ကလည်းဆိုတော့ဒီနေ့ကတော့စဉ်းစားပြီး
ညဉ့်ညဉ့်အတွက်အမျိုးသမီး30ရာခိုင်နှုန်းပါဝင်ရေးကိုလှုပ်ရှားဆောင်ရွက်နေပြီမဲ့90ရာခိုင်နှုန်းထိပါဝင်လာစေဖို့မျှော်လင့်တယ်လို့ထောင်ဆန်းစုကြည်ကပြောဆိုခဲ့ပါသေးတယ်။အခမ်းအနားကိုပြည်ထောင်စုဝန်ကြီးတွေပြည်သူ့လွတ်တော်နဲ့အမျိုးသားလွတ်တော်ကကိုယ်စားလှယ်တွေမြန်မာနိုင်ငံဆိုင်ရာအမျိုးသမီးရေးရာကော်မတီဝင်တွေမြန်မာနိုင်ငံဆိုင်ရာနိုင်ငံသားတန်တမာတွေနဲ့ဌာနဆိုင်ရာ
လူမှုဝင်နာကစားရေးနဲ့ပြည်လည်နေရာခြားထားဝင်ကြီးဌာနအနေနဲ့လူမှုရေးအကူအညီတွေပေးနိုင်ဖို့အတွက်ဟဲလိုင်းဖုန်းနံပါတ်တွေထားရှိပြီးတော့အမျိုးသမီးတွေရဲ့အကြပ်ဖက်ခံရမှုတွေကိုဖြေရှင်းဆောင်ရွက်ပေးနေပါတယ်အဲ့ဒီလိုဖြေရှင်းဆောင်ရွက်ပေးရမှာတိုင်ကြားလာမှုခုနှစ်ဆက်တမှုရှိခဲ့ပြီးတော့အဲ့ဒီအထက်မှာတန်ငယ်မရင်းမှုပေါ့လေးဆက်တမှုနဲ့အကြပ်ဖက်ခံရတဲ့အမျိုးသမီးငယ်